ဒါလေအိမ်ထဲမှာအန်ဒီဒီလေးရှိပါလေမဆိုင်တာတွေကုန်လုံးမေချာပါရင်မချေရောတော့မှဆိုလို့ချင်တာရဲ့ကိုရင်နဲ့ဝင်ပြီးရင်ကုန်ချင်းလေးများကိုလေးမေလာနာထောင်ချင်းဟုတ်ကန်စားချက်များဟာလုံးရှာတရားကက်တဲ့စိတ်များသိချင်မိတာရှုံးပါချစ်သူThank you.